အားလုံးပဲမင်္ဂလာပါဒီနေ့ဖတ်ပြခြင်းတဲ့အကြောင်းလေးကတော့ခြေတိတဲ့မပြိုင်လို့ခေါ်ပါတယ်သူနာမည်ကမပြိုင်နဲ့ငငယ်တုန်းကတော့အသားဖြူတယ်ပြိုင်ကလေးနဲ့တူရယ်ဆိုပြီးတော့အမေကမပြိုင်မပြိုင်လို့ခေါ်တယ်ဒီလိုနဲ့မပြိုင်အငြိတွင်သွားရတာပေါ့အခုတော့အသားကတိတ်မဖြူလာတော့ဘူးအသားလက်လက်အရက်အမောင်းကတော့ရှိရှိသွဲ့သွဲ့မျက်နှာပုံမှန်ကတော့ခက်ဝိုင်းဝိုင်းတနာကမပင်ဖြစ်ပါတယ်မပြိုင်ကလေးတို့ကဆင်းရဲရှာတယ်သူ့အမေကမကြီးရွက်ခူးပြီးတော့ရွာထဲရက်ထဲမှာရောင်းသွားတယ်အဖေကတော့လှေထိုးလိုက်ကြတယ်ရွာမှာအမြဲမနေနိုင်ဘူးလေအောက်ကြီးအောက်ရွာသွားနေရတာကပိုပြီးတော့များတယ်မပြိုင်ကလေးအရွယ်ရောက်လာတော့အမေတို့အဖေတို့ကိုကူရတယ်ထမင်းအိုးခွင်ဟင်းအိုးခွင်ဝင်တက်ပြီးကောက်ဆိုင်ပြုံးနှုတ်လှုပ်တက်နေပြီလေအဖေတို့အမေတို့ကတော့မပြိုင်ကလေးကြောင့်စိတ်နှလုံးချမ်းသာရတယ်ပြိုင်ကလေးရေအေးပြိုင်ကလေးတော်လာဟေးရွာတောင်ဘက်ဇီတိကောက်ထွက်ရအောင်အော်ဟုတ်သားပါလားဒီနေ့စီတိကောက်သွားရအောင်လို့အဖော်ရီနဲ့ချိန်ထားတာပဲအဖော်ရီလာခေါ်နေကြပြီလေအေးများတို့ထွေးခင်တို့ကလာခေါ်ကြတယ်မပြိုင်ကလေးတီတောင်းကလေးကိုခဆောင်းတင်ပြီးလိုက်သွားတယ်ရွာတောင်ဘက်မှာရေကန်ကြီးရှိရဲ့ရေကန်ကြီးရဲ့အနီးမှာစီကြုံတွေအများကြီးရှိရဲ့ရေကန်ဘက်စီကိုကိုင်းပြီးတော့ပေါက်နေတဲ့စီတော့ပင်လို့ခေါ်တဲ့စီကြုံပင်တွေကလည်းညွတ်နေအောင်တီးကြတယ်တချို့ဆိုစိမ့်စိမ့်တချို့ဆိုမှိတ်နေပြီတလင်းမာရောင်ကြွေကြနေပြီလေရေကန်ကြီးရဲ့ကြွေကြတဲ့အခါမှာတော့ပလုံပလုံဆိုပြီးတော့မြည်ရဲ့ကြည့်ချင်းမင်ကလေးတွေကလည်းဝိုင်းဝိုင်းပုပ်ပုပ်ဒီအပင်လေးတွေကပို့ပြီးတော့တည်ရဲ့ကြီးပွင့်လေးတွေကတော့တတိလေးပါအနံ့ကတော့မသိဘူးအနံ့ကတော့နည်းနည်းပြင်းနေမပြိုင်ကလေးအလွန်ပြောတယ်ဇီးတိကောက်ဖွယ်ရင်လည်းစားကြပြောင်ကြတယ်တေးတဟိုဟိုဆိုကြတယ်ဇီးပင်အောင်မှာဝိုင်းဖွယ်ပြီးထိုင်တဲ့အခါထိုင်နေရေကန်ကြီးထဲမှာရေချိုးတဲ့အခါမှာချိုးကြတယ်နေဆောင်တော့ကံပေါင်ရုပ်ပေါ်ရှားရှောက်ပြီးဇီးတိတောင်းကိုစီနဲ့အိမ်ပြန်ကြတယ်မနက်လင်းတော့ရွာထဲမှာဇီးတိလည်းရောင်းနေစီတီတဲ့တော်တို့စီတီတဲ့ဟုတ်ဟဲ့တဲ့မပြိုင်ကလေးရဲ့အတန်ဆဆာကိုကြားရတဲ့သူတိုင်းကစီတီကိုမဝယ်ပဲမနေနိုင်ကြဘူးလေအနေနဲ့အများဝယ်ကြတယ်။နောက်တော့စီတီတဲ့မကလေးမပြိုင်ဆိုပြီးတော့လူတိုင်းကတိလာကြတယ်။ကြီးကျုပ်ကုံရွာမှာမပြိုင်ကိုမသိရတဲ့သူမရှိတော့ဘူးတဲ့လေ။ဒီနေ့ကြီးတာတယ်မနေ့စစောတဲ့ကတဲခေါမှုပေါ်မှာရွှေကြီးတာနေတယ်။ကြီးတိုင်ဧလာတတ်တဲ့ဘေးရက်ကဧည့်သည်များဖြစ်မလဲ။လာတာတဲ့ရံမျိုးမှာဆိုလို့ရှိရင်တော့မပြိုင်တို့အိမ်ကိုလာတတ်သူကတော့တမာတန်းရွာကကိုရင်မွေးဖြစ်ပါတယ်။ကိုရင်မွေးလာရင်လည်းမပြိုင်ကစကတ်ထားဟောအောင်ပါကိုရင်မွေးပန်းပြီးတော့မှစကတ်ထားဖို့မေးအရင်တခါကကိုရင်မွေးကမပြိုင်အသက်ကုန်ပြီးတော့မပြိုင်ကမပြိုင်အသက်တိချင်ရင်ကျမအသက်တပြေကတည်းရလက်စားကြည့်တူပါစေဟုပြောခဲ့တယ်ကိုရင်မွေးမဖြေနိုင်လို့မပြိုင်အသက်16နှစ်မှမတိခဲ့ဘူးလေမပြိုင်ပြုံးမိရဲ့တနခါလို့ရင်ဟိုတွေးတီတွေးတွေးမိရဲ့ပြိုင်ကလေးရေလာဟဲ့ဟောထွေးခင်တို့လာကြပြီလာပြီးထွေးခင်ရေပြောပြောဆိုဆိုနဲ့မပြိုင်ထွက်သွားခဲ့တယ်တနခါအဖွေသားနဲ့ပေါ့ကျယုံမဲနေကလည်းပန်ထားလိုက်သေးရဲ့လေအမလေးဟဲ့ပြိုင်ကလေးရဲ့ရှုပ်သေးဘွဲသွားမှကြားလို့ထွေးခင်ကဒီလိုပြောတော့အဖော်ရီကပါဝိုင်းရဲကြတယ်မပြိုင်ခက်များရောရောင်ရင်နေရတယ်ရှက်တလို့လို့ပါလို့လို့ပေါ့ကြီးချုပ်ပင်ရဲ့ရောက်တော့တအောင်နာကြတယ်ကံကြီးထဲမှာကြာပွင့်ကလေးနှစ်ပွင့်ကိုလှမ်းမြင်ရတယ်လေပြည်ထဲမှာကြာပန်းနံကလေးတွေကတင်းလာတယ်မပြိုင်ကလေးလည်းခေါင်းကလေးကိုငုတ်ကငုတ်ကနဲ့စီးသီးကောက်လျက်ရှိတယ်အဖော်ရီကလည်းတပင်ကတပင်ကူးကြည့်တန်းကြည့်ပြုတ်ပြီးစီးသီးကောက်နေကြတယ်။လှမ်းရည်လှမ်းရည်လည်းစကားပြောကြတယ်။ထိုအခိုက်မှာမပြိုင်ဥကောက်မော့ကြည့်လိုက်မိရ။"အိုးအမေဟုလန့်သွားတယ်။စင်ပြောင်ကြီးကိုစီးလာတဲ့ဘရင်ကြီးပါတကား။နောက်လိုက်နောက်ပါအချွေရည်တွေကလည်းပါလာသေးရဲ့လေ။မပြိုင်ကလေးလည်းဘာလို့ရမှမသိတုံ့ရည်နေတော့တယ်။စီးသီးတောင်းကလေးကိုပိုက်လျက်မင်သက်နေမိရဲ့။အဖော်ရီကလည်းစီးချိုရင်မှကြောက်အားလန့်အားနဲ့ပေါ့။ပူစစ်တုတ်သူတုတ်စီးပင်ကြီးကတ်သူကတ်ဖြစ်နေကြတယ်။စင်ဘောကဘရင်ကမပြိုင်ကလေးကိုစိမ့်စိမ့်ကြီးကြည့်နေရဲ့မပြိုင်ကလေးလည်းမျက်လှာချနေတော့တာပေါ့ထို့နောက်မှာတီမင်းကလေးကိုကိုတော်ဆုံမြတ်တော်မူတယ်ဤသူတို့သမီးငယ်ကိုဆောင်ယူတော်မူမယ်ဟု၍အတန်ကိုသာမပြိုင်ကြလိုက်ရတော့တယ်မပြိုင်ဘာကိုမှမမြင်တော့ဘူးလေမျက်စိတွေတောင်ပြသွားတော့တယ်မပြိုင်ကလေးတော်ကောက်ခံရတဲ့တရွာလုံးမပြိုင်အကြောင်းကြီးကိုပြောနေကြတော့တာပေါ့ကုသိုလ်ကံထူပါတော်ဟုဝမ်းမြဝမ်းသာနဲ့ချီးကျူးကြတယ်ရုပ်ရည်ကြည့်ပါလားဧတော်နဲ့မတန်အောင်တန့်ပါပြီတဲ့နဲ့ဟုဆိုကြတယ်မပြိုင်ရဲ့တငိချင်းတွေကဝမ်းလဲဝမ်းသာကြတယ်လွမ်းလဲလွမ်းကြတယ်ထွေးခင်ဆိုရင်လည်းမျက်ရည်တလဲလဲနဲ့ပေါ့မပြိုင်ကလေးစီကိုလဲနေကြကိုရင်မှွေကတော့ဝမ်းသာရအခက်ဝမ်းနေရအခက်ပေါ့မပြိုင်ချောင်းကိုမပြောကြပါနဲ့ဗျာငိုချင်ရက်လက်တို့ဖြစ်လွန်းလို့လို့ကိုရင်မှွေကရိုးရိုးကြီးပြောလိုက်တဲ့အခါမှာတော့တနာရဲ့ရေကြလေတယ်နန်းတော့ရောက်ခါစားမပြိုင်မပြောရှာဘူးလေငိုတလုံးရှိတလုံးနဲ့ဖြစ်နေရှာရတာပေါ့အဆောင်ဒီအခန်းတွေကိုသူမမှတ်ဘူးသူ့တဲကလေးဘူးစင်ကလေးကိုသာသူနှစ်သက်တယ်စပယ်ရုံမျက်လေးယုံချာမှမနေတတ်ဘူးစီးကြုံနှစ်ဘူးယုံချာမှသာနေတတ်တယ်နန်းတော့ကဆောင်းတန်ကိုသူမကြည့်နေဘူးချောင်းရိုးထိတ်ကပလေတန်ကလေးကိုသာသူကြည့်နေတယ်တလုံးအပေါ်မှာသူမပြောမွေ့ဘူးလာတတာမှသူအိတ်ခဲရတဲ့ဝါကုတ်ပြက်ကလေးကိုသာအောင့်မိနေရှာရတာပေါ့သူနဲ့လာပေါင်းအတန်ကြာသွားတယ်မိပြားမပြိုင်လေးရွာကုန်မိစားပြူလာပြီနန်းတော်ထဲမှာလည်းပြောစားပြူလာပြီလေငငယ်တုန်းကမပြိုင်ကမောမကြည့်ဝင်ခဲ့တဲ့
ငင်းစင်းမင်းသွေးတောက်ကြီးစသည်တို့ကအခုခါမှာတော့မပြိုင်ကိုရှောင်လို့တောင်မောမကြည့်ဝင်တော့ဘူးမပြိုင်ထံပါကိုဝင်ရဲကြသည်မဟုတ်ဘူးမြူစားနေစားကြီးများမူကြီးမကြီးများကလည်းမပြိုင်ထံပါကိုအခါစားဝင်ကြရတယ်လက်ဆောင်တော်ဆက်တာကြရဲမပြိုင်ရဲ့အမိတ်ကိုရိုတီစွာနာခံကြရတယ်မပြိုင်ရဲ့ဆွေမျိုးသားချင်းတို့ကလည်းနန်းတော်ရဲမှာယာရူးရကန်အတီးတီးရကုန်ကြပြီးအချို့လည်းမြူစားအချို့လည်းအတွင်းဝင်စသဖြင့်ပေါ့မပြိုင်လေဘရင်ကိုရော်တိုင်ကအရေးပိတ်ခံရတဲ့မိဖုရားဖြစ်တယ်။ဒါကြောင့်မို့မပြိုင်အပားမှာခါစားသူအပေါင်းကဝိုင်းဝိုင်းကိုလဲနေတော့တာပေါ့။မပြိုင်ရဲ့အလှကိုချီးမွမ်းသူမြောက်များစွာရှိရဲ့။လာပြည့်နေ့ကပင်စာဆိုတော့ပင်တရားမျိုးစားမောင်ဆန်ကမိဖုရားမပြိုင်ဘွေးရတုတပုတ်တီကုံးဆက်သားခဲ့သေးတယ်။မပြိုင်ကမြားလက်စွပ်တကွင်းဆူချခဲ့သေးတယ်။မပြိုင်ရဲ့နားထဲမှာတော့ချီကျူတန်နေတာအမြဲတမ်းကြားနေရတယ်။မပြိုင်ရဲ့နားထဲမှာမှန်ပဖျားမြတ်တာပက်လေဝိုင်းနေပါတယ်။မပြိုင်လို့သမျှအမှန်မပြိုင်ပြောသမျှအကောင်မပြိုင်စီစဉ်သမျှတင့်တယ်တည်ကြည်ပဲမပြိုင်လက်ရုံညုံရရှိဖြစ်တယ်ထို့အခါမပြိုင်ကမာနာတက်လာရတာပေါ့မပြိုင်ရွာကိုမေ့ပြီးစီးပင်ပြိုကလေးကိုလည်းမလွမ်းတော့ဘူးငယ်ပေါင်းရောင်းရင်းတွေကိုလည်းတတိမရတော့ဘူးမပြိုင်ကသာတတိမရတာပါထွေးခင်တို့တငယ်ချင်းတွေကတော့တနေ့မှမေ့မရခဲ့ဘူးလေရေကန်ကြီးထဲမှာရေချိုးတဲ့အခါမှလည်းတတိရတယ်ကံမောင်ရိုးဘော်ကလမ်းလျှောက်ပြီးပြန်လာကြတော့လေပြိုင်ကလေးကိုလွမ်းနေစီးပင်းအောက်ကိုရောက်တော့ထွေးခင်ကငုံမဲငုံမဲနေပေါ့ပြိုင်ကလေးနဲ့တွေ့ကျင်သေးတဲ့အေတို့ရဲ့တငယ်ချင်းနေကောင်းထိုင်စာမှရှိပါစသင်းအလုံးကြိုက်တဲ့အညက်ရည်နဲ့စီးတိနဲ့စားရပါ၏ငါတို့ပြိုင်ကလေးစီကိုသွားကျင်သေးတဲ့ကောင်မတို့ရဲ့ထွေးခင်စီးတိတောင်းကလေးရွှဲ၍မြို့တက်လာခဲ့တယ်ပြိုင်ကလေးနဲ့တွေ့ရအောင်ထွေးခင်ကြံနေနန်းတော်တွင်ကိုဝင်နိုင်အောင်ဝင်နေနန်းတော်တွင်မင်းမှုထံသို့ရက်ွက်ရောက်တဲ့အခါမှာတော့ထွေးခင်ကစီးတိတဲ့တော်တို့စီးတိတဲ့ဟုအတန်တဆာဆာနဲ့ဟစ်လီတော့တယ်ထွေးခင်လည်းအိမ်ပရင်းပေါက်တီကိုမကြမကြလှမ်းကြည့်မိတယ်မိရွှေပြိုင်ငါ့ကိုလှမ်းပြီးခေါ်ကောင်းပါရဲ့ဟုလည်းအောင်းမိတယ်ဒီလိုနဲ့မိပြားမပြားရဲ့အဆောင်တော်အနီးကိုထွေးခင်ရောက်လာတယ်အရက်ကတို့စီးတိဝယ်ကြအောင်မလားအလုံးကြီးအသီးချိုတဲ့စီးတိတော်တို့ထို့အခါမပြားရဲ့အဆောင်တော်မှအပြူတော်တစုထွေးခင်အနီးကိုဝိုင်းအောင်လာပြီးတော့စီးတိကိုအလူရဝယ်ကြတယ်ရှင်မောကြည်စေကြတယ်ထို့အခိုက်မှာမပြိုင်းတဲ့ဘရင်ကြီးကထွက်လာတယ်မပြိုင်းသည့်ထွေးခင်ရဲ့အတန်ကိုကြားပြီးဖြစ်တယ်ထွေးခင်ကြောင့်မိမိရဲ့နေကြတဲ့စီးသည့်တဲ့မပြိုင်းဘဝကိုအများသိကုန်ကြမှာကိုမပြိုင်းရွှတ်တယ်မိမိစာတီပေါ်မီကိုအစိုးရင်ကြီးဆိုရင်လည်းထို့ကြောင့်ထွေးခင်ကိုမသိအောင်ပြုကဟဲ့ရွှေစာတို့ဘာလုပ်နေကြရတော့ဟုငေါက်ဆက်ဆက်နဲ့ပြေးလိုက်တယ်ထွေးခင်ဝမ်းသာသွားတယ်တငယ်ချင်းမအလှကြီးလှနေပါလားအရှင်ထက်နည်းနည်းပိုဝါတယ်ထွေးခင်သည်ငါ့ကိုနှုတ်ဆက်ခေါငင်တန်ကောင်းပါရဲ့ဟုလည်းအောင်းမိတယ်။ထွေးခင်ကိုတော့မမေ့တမ်းပါဘူးဟုလည်းတွေးမိတယ်။ထို့အတွင်းရွှေစာဆိုတဲ့သူကမှန်လားပါဖေ။ဇီးတိဝယ်နေကြောင်းမှဟုလျှောက်တင်ကြတယ်။ထို့အခါမပြိုင်သည်တင်းမသောမျက်နှာထားနဲ့ဇီးတိဆိုရာဘေဟာရုံဟဲ့မှန်ပြစံဘေရွာကလာပြီးရောင်းတတုံးဆိုပြီးတော့ဆိုလိုက်ရထွေးခင်လည်းဇီးတိတောင်းကလေးကိုကပြကရရွက်ပြီးမျက်စိမျက်နှာပြက်ပြက်နဲ့ခတ်တတုပ်ပဲပြန်ထွက်လာခဲ့တော့တယ်။ဖြစ်ရလေပြိုင်ကလေးရဲ့ရှင်ကဒီလောက်တောင်မောက်မှာဘုံမသိမှာဘူးအေးဟုထွေးခင်တွေးရင်းငိုချင်ရင်ရွာစီတို့ပြန်လေတော့တယ်။မပြားရဲ့စီတိဆိုတာဘယ်ဟာတဲ့တုံးဟုတော့အမေကိုဘယင်ကြားရတဲ့အခါမှာတော့အမျက်တော်ပြင်းစွာထွက်လေတယ်။မိမိရဲ့ဘဝမှန်ကိုမေ့သူအားငါမစုံမက်လို့ပြီးငါသည်တင်ဤယူသားမှုကိုချစ်ခင်ခဲ့ခြင်းဖြစ်တယ်။ယခုတင်ဤမမာနာကိုမြင်ရ၍နှလုံးမသာမရာဖြစ်ခဲ့တယ်။ရှင်ဒီမဆ၍တင်သည်နန်းမြတ်မှထွက်စီဤသို့အမိတော်မှတ်ပြီးလျင်မိဖုရားအရာကနှုတ်၍နန်းတွင်မှနှင်ထုတ်လေတော့တယ်။မပြိုင်ကလေးပြန်လာပြီးစီချုပ်ကုံရွာကလေးကမပြိုင်ကလေးကိုကြိုဆိုလျက်ရှိနေပါတယ်။စီတီကောက်ဖို့ရောင်းမတို့ကလည်းဝမ်းသာအားရနေကြူကြတယ်။ထွေးခင်လည်းမပြိုင်ကိုစိတ်မနာနိုင်ဘူးပျော်လျက်ရှိတယ်။ငေပေါင်းရောင်းရင်းတို့သည်လည်းမပြိုင်ကိုဝိုင်းလျက်။စီတီပင်ကစီတီဖြန်ဖြန်တီးတကယ်တို့ပင်မပြိုင်ကတော့နောင်နာအကြီးကျယ်ရခဲ့လေပြီ။စီပင်ရိတ်ကိုမပြိုင်ပြန်ရောက်ပါပြီမပြိုင်ကလေးစီပင်ရိတ်ကဘရုံးမမခွာတော့ပါဘူးထို့အတူကိုရင်မွေးရဲ့ပလူတန်ကလေးကလည်းစီပင်ရိတ်ကဘရုံးမမခွာနိုင်တော့ဘူးလေလေကဲပုံမြင်ကလေးကတော့ဒါပါပဲမိတ်ဆွေတို့အားလုံးလည်းသဘောကျမယ်လို့မျှော်လင့်ပါတယ်ရှင်ကျေးဇူးတင်ပါတယ်